ဒီတဲ့များလုံးမင်္ဂလာပါရှင်။ချန်နယ်လေးကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်။ဒီကမြဝေပြခြင်းနဲ့ပဋိစိတ်နေလေးကတော့ကံကောင်းဝင်ဝင်လူတရာကိုနဝင်ပဋိစိတ်နေလေးပဲဖြစ်ပါတယ်။လူဆိုတာတွေကအများဖြင့်အတ္တကောင်းကြီးတွေပါ။လူတွေကအတ္တကြီးကြပါတယ်။ဘာလို့လို့အစဉ်ပြေကျင်ကြပါတယ်။ကံကောင်းကျင်ကြပါတယ်။ လောကီလူသားတွေဆိုတော့ဘာမှစိုးအစဉ်ပြေကျင်ကြတာပဲလေ။ကံစိုးနေရင်လည်းအဲ့ဒီကံစိုးတာတွေကိုယောနေစေချင်ပါတယ်။ဒီပဋိစိတ်နေကတော့ကိုယ့်ရဲ့တိတိစိတ်ကမှာပါ။တရက်ထဲနဲ့50ပတ်ရအောင်စိတ်ရမှာပါ။အကောင်းဆုံးကတော့မွေးနေ့မှာစပြီးတော့စိတ်ပါ။မွေးနေ့မှာပဲတသက်လွတ်စာရင်ပူကောင်းပါတယ်။စိတ်တဲ့ခါမှာတော့အချိန်မှန်နေရာမှန်ပဋိအပတ်ရေမှန်ဂါရာမှန်စူတောင်းမှန်မို့တော့အတိအကျလိုအပ်ပါတ
ားနေတဲ့သူတွေအလုံးမရှိတဲ့သူတွေအရောင်းဝယ်ပါနေတဲ့သူတွေအစားရှိတဲ့ပြင်အခက်အခဲမျိုးစုံကြုံတွေ့နေရတဲ့လူတွေအဖို့တေချာစိတ်သွားမယ်ဆိုရင်ကံအញ្ញံပြောက်ပြီးတော့လုထာကိုင်းနာတွေအကုန်အစင်ပြေစေမယ်လို့မွေဝင်လက်ရှင်ပရိစိတ်နီလေးကနေပြီးတော့ညွန်ထားပါတယ်ရှင်လုတရကိုနဝင်ပရိစိတ်နီလေးကတော့တရက်ထဲနဲ့တရက်ရှင်လုံးပတိ45ဘတ်ဆက်ရပါမှာရပောင်းကတော့ကိုရက်တိတိဆက်ရပါမယ်တရက်တွင်းဆက်ရမယ်ကာရာလေးနဲ့ပရိပတ်ရည်လေးကိုပြောပြပေးသွားပါမယ်အရဟံတစ်ပတ်သမာသမုဒ္ဓေါ2ပတ်ဝိစာစရဏသမာဓေါ3ပတ်သူကတော်4ပတ်လောကဝိတု5ပတ်အနုတ္တရောပုရိတဓမ္မတာရထိ6ပတ်တတ္တာဒေဝမနုဿာန9ပတ်ဗုဒ္ဓေါ10ပတ်ဘဂဝါ9ပတ်အားလုံးစုစုပေါင်းပရိပတ်ရေ45ပတ်ရပါမယ်အခုပြောပြပြီးခဲ့တဲ့အတိုင်းတရက်အတွင်းပရိပတ်ရေ45ပတ်ပြည့်အောင်တထိုင်နဲ့ဆက်ရပါမယ်မွေးနေ့မှစပြီးတော့ဆက်ရပါမယ်ယခုအတိုင်း9ရက်တိုင်းဆက်ကြပါမယ်ကံရမ်းညံ့နေတဲ့သူတွေကံဆိုးမှုများခင်ဝေးစေပါတယ်အတိုက်ခံများနေတဲ့သူတွေအလုံးမရှိတဲ့သူတွေအရာအလုံးအဆင်ပြေလာလိမ့်မယ်လို့ယုံကြည်ပါတယ်ရှင်အဆုံးထိနာဆင်ပေးခဲ့ကြတဲ့ပြည်သက်များအားလုံးကောင်းကျိုးလိုရာဆန္ဒမှန်သမျှပြုဝါကြပါစေရှင်။